အားလုံးမင်္ဂလာပါကျွန်တော်တို့ဒီ tutorial မှာ routing protocol တွေကိုလေ့လာတဲ့အခါမှာတိထိုက်တဲ့ထိပ်ပဲသုံးခုအကြောင်းကိုလေ့လာကြည့်အောင်အဲ့ဒီထိပ်ပဲသုံးခုကဘာကြီးလဲဆိုတော့ neighbor ထိပ်ပဲ topology ထိပ်ပဲ routing ထိပ်ပဲဟုတ်ပြီနော် okay ကျွန်တော်တို့ lab လုပ်ရင်းနဲ့လေ့လာကြည့်အောင်ဒီမှာအချိန်ကုန်မှာ solo ip address ကိုကြိုးပြီးတော့ configure လုပ်ထားပြီးသား router 1မှာ enjb ကို configure လုပ်လိုက်မယ်router 1မှာ enjb config လုပ်လို့ပြီးသွားပြီ router 2မှာဆက်ပြီးတော့ enjb ကို config လုပ်လိုက်မယ်အခုဆိုရင် router 1နဲ့ router 2ဒီ enjb method နဲ့နေပါတယ်ဖြစ်သွားပြီ router 1မှာ loopback တစ်ခုရှိတယ်အဲ့ဒီ information ကို enjb method နဲ့လှမ်းပြောတယ် router 2မှာလည်း loopback တစ်ခုရှိတယ်အဲ့ဒီ information ကို enjb method နဲ့လှမ်းပြောတယ်ရမယ်နော်ကျွန်တော်တို့ဒီ table 3ခုကိုတဆင့်ချင်းစီလေ့လာကြည့်အောင်အဘယ်ကနေစပြီးတော့လေ့လာမလဲဆိုတော့ neighbor table ကနေစပြီးတော့လေ့လာမယ် router 1မှာ neighbor table ကို verify လုပ်ကြည့်အောင် do show ip eng ရပြီ neighbor table ထဲမှာရှိတယ် topology table ကို verify လုပ်ကြည့်အောင် do show ip eng ရပြီ topology table ထဲမှာ 2.2.2 ရှိတယ် fd value ဒီ 130816ကျွန်တော်ပထမအဦးဆုံးပြောချင်တာကဘာလဲဆိုတော့ neighbor table ထဲမှာရှိမှာ topology table ထဲမှာရှိမှာ neighbor table ထဲမှာမရှိဘဲနဲ့ topology table ထဲမှာရှိတာကြောင့်မရှိဘူးနောက်တစ်ခေါက်ထပ်ပြောပြမယ်နော် neighbor table ထဲမှာရှိမှာ topology table ထဲမှာရှိမှာ neighbor table ထဲမှာမရှိဘဲနဲ့ topology table ထဲမှာရှိတာကြောင့်မရှိဘူးဘယ်လိုစမ်းပြမလဲဆိုတော့ router 2ရဲ့ D interface GN1 select ကိုခဏ shutdown လုပ်လိုက်မယ်router 1မှာပြန်ပြီးတော့ verify လုပ်ကြည့်အောင် do show ip eng ရပြီ neighbors ဟို eng ရပြီတိုင်မှာကြောက်ခဏဆောင်းလိုက် neighbor table ထဲမှာမရှိတော့ဘူး topology table ကို verify လုပ်ကြည့်အောင် do show ip eng ရပြီ topology table ထဲမှာ 2.2.2 ကတော့မရှိတော့ဘူးရမယ်နော် neighbor table ထဲမှာမရှိဘဲနဲ့ topology table ထဲမှာရှိတာကြောင့်မရှိဘူးအဲ့ကျွန်တော်ဒီ link ကိုပြန်ပြီးတော့ load ချက်လုပ်လိုက်မယ်ရတော့ဘာမှပြန်ပြီးတော့ verify လုပ်ကြည့်အောင် do show ip eng ရပြီ neighbor neighbor table ထဲမှာရှိတယ် topology table ကို verify လုပ်ကြည့်အောင် do show ip eng ရပြီ topology table မှာ 2.2.2 ကရှိလာပြီရမယ်နော် routing table ကို verify လုပ်ကြည့်အောင် do show ip route routing table မှာ 2.2.2 ကို eng ရပြီနေရတယ် ADD 90ကျွန်တော်နောက်တစ်ခုပြောချင်တာကဘာလဲဆိုတော့ topology table ထဲမှာရှိမှာ routing table ထဲမှာရှိမှာဒါပေမဲ့ topology table ထဲမှာရှိတိုင်း routing table ထဲမှာရှိတာမဟုတ်ဘူးเนาะ topology table ထဲက best route ဒီသာလည်းရင် routing table ထဲမှာရှိမှာဖြစ်ပါတယ်ကျွန်တော်နောက်တစ်ခုထပ်ပြောပြမယ် topology table ထဲမှာရှိမှာ routing table ထဲမှာရှိမှာဒါပေမဲ့ topology table ထဲမှာရှိတိုင်း routing table ထဲမှာရှိတာမဟုတ်ဘူးเนาะ topology table က best route ဒီလာရင် routing table မှာရှိမှာဖြစ်ပါတယ်။အဘလို့စမ်းပြမလဲဆိုတော့အခု router 1နဲ့ router 2မှာ enjb ပဲ run လာတာ။ဘာလို့လဲဆိုတော့ router 1ကနေ 2.2.2.2 ကိုသွားဖို့တော့ study route တစ်ချောင်းရေးလိုက်မယ်။ study route မရေးခင်မှာ enjb ရဲ့ topology table ကိုပြန်ပြီးတော့ verify လုပ်ကြည့်လိုက်မယ်။ do show ip enjb topology 2.2.2 ရှိတယ်။ဒီ value လေးကိုခဏမှတ်ထားလိုက် 130816 နော်။ကျွန်တော်အခု study route ကို config လုပ်လိုက်မယ်။ ip route 2.2.2.2/32နေဆော့ပီ1001 or 1202 topology table ကိုပြန်ပြီးတော့ verify လုပ်ကြည့်အောင် do show ip eng ရပြီ topology 2.2.2.2 ရှိတယ် fd value ဒီဘာဖြစ်သွားလဲဆိုတော့ infinity ဖြစ်သွားတယ် study route config မလုပ်ခင်တော့ fd value ဒီ130816 study route config လုပ်လဲလို့ရော fd value ဒီ infinity ချိန်သွားတယ်ဟုတ်တယ်နော် routing table ကို verify လုပ်ကြည့်အောင် do show ip route routing table ထဲမှာ 2.2.2.2 ကို eng ကြပြီနဲ့မရတော့ဘူး။ဘာကြောင့်လဲဆိုတော့ eng ကြပြီ AD က 90 study route ရဲ့ AD က 1 ဘယ်သူကဝင်ဖြစ်လဲဆိုတော့ AD နဲ့တဲ့ကောင်ကဝင်ဖြစ်တယ် study route ကဝင်ဖြစ်သွားတယ်။ရမယ်နော်။ study route ရဲ့ local bridge ကို verify လုပ်ကြည့်အောင်။ do show ip study route ဒါသည် study local bridge
A D attic local root ထဲမှာ attic ဖြစ်မှာ global root မှာ install လုပ်မှာ do show IP တော့ now let me know အခုကျွန်တော်ဘာလုပ်မလဲဆိုတော့ဒီ static block ရဲ့ AD ကို change လိုက်မယ် AD ကို change ခင်မှာ ENGB ရဲ့ topology ဘက်ကိုပြန်ပြီးတော့ verify လုပ်မယ် do show IP ENGB topology ကျွန်တော်ဒီကောင်ကို copy ကူးလိုက်မယ် study of add by default 1 ENGB AD က 90 အဲ့တော့ ENGB AD ထည့်ချင်အောင် 91 လို့ထားလိုက်မယ် ကျွန်တော်ရေးလိုက်တဲ့ study ကိုပြန်ကြည့်မယ် ENGB ရဲ့ topology ကိုပြန်ပြီးတော့ verify လုပ်ကြည့်အောင် do show IP ENGB topology 2.2.2 ရှိတယ် FT value ဒီဘာဖြစ်သွားပြီလဲဆိုတော့ 13081 ဖြစ်သွားပြီ routing table ကိုကြည့်အောင် do show IP route routing table ထဲမှာ 2.2.2.2 ကို EN ရပြီ ਨੇ ရတယ် static route ရဲ့ local route ကို verify လုပ်ကြည့်အောင် do show IP static route အခုဆို local route မှာဘာဖြစ်သွားပြီလဲဆိုတော့ n ဖြစ်သွားပြီ n သည် nan attic local route မှာ nan attic ဖြစ်ရင် global route မှာ install လုပ်စရာအကြောင်းမရှိဘူး do show IP route နားလည်မယ်နော် အဲ့ဒါကြောင့်မလို့ပြောတာ topology table ထဲမှာရှိမှာ routing table ထဲမှာရှိမှာ ဒါပေမဲ့ topology table ထဲမှာရှိရင် routing table ထဲမှာရှိတာမဟုတ်ဘူး topology table ထဲက best route ရှိတာလေ routing table ကိုရှိမှာဖြစ်ပါတယ် နားလည်မယ် ကျွန်တော်ဒီ study route ကိုပြန်ပြီးတော့ဖြတ်လိုက်မယ် အခုဘာဆက်လုပ်မလဲဆိုတော့ ပို့ပြီးတော့မြင်သာအောင် router 1 နဲ့ router 2 မှာ OSP ကိုဆက်ပြီးတော့ configure လုပ်လိုက်မယ် router 1 မှာ OSP ကို configure လုပ်ပြီးပါပြီ router 2 မှာဆက်ပြီးတော့ OSP ကို configure လုပ်လိုက်မယ် အခုဆိုရင် router 1 နဲ့ router 2 ဒီ ENGB method နဲ့လည်း neighbor ဖြစ်သွားပြီ OSP method နဲ့လည်း neighbor ဖြစ်သွားပြီ ကျွန်တော်တို့ဒီ table 3 ခုကိုပြန်ပြီးတော့ တဆင့်ချင်းဒီ verify လုပ်ကြည့်အောင် ဟုတ်ပြီနော် do show IP ENGB neighbor do show IP OSP ရဲ့ neighbor ENGB ရဲ့ ENGB ရဲ့ neighbor table မှာလည်းရှိတယ် OSP ရဲ့ neighbor table မှာလည်းရှိတယ် neighbor table မှာရှိမှာ topology table ထဲမှာရှိပါ topology table ကို verify လုပ်ကြည့်အောင် do show IP ENGB topology do show IP OSP ရဲ့ OSP မှာကြတော့ database လို့ခေါ်တယ် 2.2.2 ဒီ ENGB ENGB ရဲ့ topology table ထဲမှာလည်းရှိတယ် OSP ရဲ့ database ထဲမှာလည်းရှိတယ် topology table ထဲမှာရှိမှာ routing table ထဲမှာရှိမှာ ဒါပေမဲ့ topology table ထဲမှာရှိတဲ့ routing table ထဲမှာရှိတာမဟုတ်ဘူး topology table ထဲက best route ရှိလာတယ် routing table ထဲမှာရှိမှာဖြစ်ပါတယ် routing table ကို verify လုပ်ကြည့်အောင် do show IP route routing table ထဲမှာတော့ 2.2.2 ကို ENGB ပဲရတာ ဘာကြောင့်လဲဆို ENGB ရဲ့ AD က 90 OSP ရဲ့ AD ဒီ 110 ကို ဘယ်သူက ဝင် ဖြစ်လဲဆိုတော့ ENGB က ဝင် ဖြစ်တယ် OSP ရဲ့ local route ကို verify လုပ်ကြည့်အောင် do show IP OSP ရဲ့ RIB ဒါဒီ OSP ရဲ့ local route star ဒီ first greater than sign ဖြစ်မှာပဲ install and global root အခု 2.2.2 ဒီ star ပဲရှိတယ် ဟုတ်ပြီနော် အဲ့ဒါကြောင့်မလို့ global root မှာ install မလုပ်ဘူး နားလည်မယ် အခုကျွန်တော်ဘာလုပ်မလဲဆိုတော့ router 1 နဲ့ router 2 မှာ ENGB process ကို shutdown လုပ်လိုက်မယ် router ENGB 100 shutdown router ENGB 100 shutdown router 1 မှာပြန်ပြီးတော့ verify လုပ်ကြည့်အောင် do show IP ENGB topology shutdown ဖြစ်နေတယ် do show IP OSP ရဲ့ database database ထဲမှာရှိတယ် routing table ကို verify လုပ်ကြည့်အောင် do show IP route routing table ထဲမှာ 2.2.2 ကို OSP ရနေတာ AD ဒီ 110 OSP ရဲ့ local root ကို verify လုပ်ကြည့်အောင် do show IP OSP F RIB အခု local root မှာဆို 2.2.2 ရရှိမှာ ပါပါလား greater sign လေးပါလား greater sign ပါတယ်ဆိုရင် global root မှာ install လုပ်မယ် do show IP route
ရမယ်နော်အ global rate ကိုဒီ command နဲ့လဲ verify လုပ်ကြည့်ရပါ do show iv rib route question mark ကိုကြည့်လိုက်ဒီ command နဲ့လဲ global rate ကို verify လုပ်လို့ရတယ်နားလိုက်မယ်နော်နေပါထိပဲ topology ထိပဲ routing ထိပဲနေပါထိပဲထဲမှာရှိမှာ topology ထိပဲထဲမှာရှိမှာ topology ထိပဲထဲမှာရှိမှာ routing table ထဲမှာရှိမှာဒါပေမဲ့ topology table ထဲမှာရှိတယ် routing table ထဲမှာရှိတာမဟုတ်ဘူး topology table ထဲက best route ကြည့်လာရင် routing table ထဲမှာရှိမှာဖြစ်ပါတယ်ရမယ် okay တခြား routing protocol စီမှာဒီ table သုံးခုကိုဘယ်လို verify လုပ်လဲလေ့လာကြည့်အောင် RIP မှာဆိုရင်နေပါ table ကို Cisco router တွေမှာတော့ verify လုပ်လို့မရဘူးဒါပေမဲ့ Huawei router တွေမှာဆိုတော့ display RIP နေပါနဲ့ verify လုပ်လို့ရတယ် EIN ကျေပြမှာဆိုရင်တော့ show RIP EIN နေပါOSP မှာဆိုရင် show IP OSP နေပါ ISI မှာဆိုရင် show ISI နေပါ BGP မှာဆိုရင်တော့ show IP BGP summary နဲ့နေပါထိပဲကို verify လုပ်လို့ရပါတယ် topology ထိပဲ RIP နဲ့ OSP ရမှာ topology ထိပဲကို database လို့ခေါ်တယ် show IP RIP database show IP OSP database နဲ့ verify လုပ်လို့ရတယ် EIGRP နဲ့ ISI မှာ topology ထိပဲလို့ခေါ်တယ် show IP EIGRP topology show ISI topology နဲ့ verify လုပ်လို့ရတယ် BGP မှာတော့show me bgb ဆိုပြီးတော့ topology table ကို verify လုပ်လို့ရပါတယ် iOS XR တွေမှာ static route ရဲ့ topology ကိုပါ verify လုပ်လို့ရတယ် show static topology ဆိုပြီးတော့ရမယ်နော် routing table routing table ကို verify လုပ်တဲ့ command ကတော့ show me route ပဲနားလည်မယ် neighbor table topology table routing table neighbor table ထဲမှာရှိမှာ topology table ထဲမှာရှိမှာ topology table ထဲမှာရှိမှာ routing table ထဲမှာရှိမှာဒါပေမဲ့ topology table ထဲမှာရှိတယ် routing table ထဲမှာရှိတာမဟုတ်ဘူး topology table ထဲက best route ကြီးလာတယ် routing table ထဲမှာရှိမှာဖြစ်ပါတယ် local rip global rip ရမယ်အခုလောက်ဆိုရင်ဒီ table သုံးခုနဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့ကျွန်တော်ထင်ပါတယ် okay နောက် tutorial မှာ RIP နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်လက်ပြီးလေ့လာကြည့်အောင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်